မင်္ဂလာပါခင်ဗျရှင်ဦးခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးပါမယ်။လက်ရှိမျိုးကရမကတိုင်းစစ်ဌာနချုပ်နဲ့မြို့ပေါင်း85မြို့ကိုလက်လွတ်လိုက်ရတဲ့အထိအကြံဖတ်စစ်ကောင်စီတပ်ကအဖက်ဖက်မှပြိုလဲနေတာတော့မင်းအောင်လိုက်ဟာယူနေတဲ့အတွက်ဆက်လက်ကောင်းမာနေတာကြောင့်ညီညွတ်မှုအားနဲ့ဆက်လက်တိုက်ပွဲဝင်ရမှာဖြစ်တယ်။အန်ဂျီရိုက်သမရဒူဝါလက်ရှိလက်ကပြောလိုက်ပါတယ်။လက်ရှိမျိုးမှာတေလူမျောပါဖြစ်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်73ဦးကိုဗန်ကအောက်မှာပုံနေတဲ့အချိန် MNDA တပ်ကရှာတွေ့ခဲ့ပြီးတဲ့နောက်ကုညီကဲတင်ပေးခဲ့တဲ့အပြင်စေလေကုတာပေးထားတဲ့ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့လာရှိုမျိုးကရမကတိုင်းစစ်ဌာနချုပ်နဲ့မြို့ပေါင်း85မြို့ကိုလက်လွတ်လိုက်ရတဲ့အထိအကြံဖက်စစ်ကောင်စီတပ်ကအဖက်ဖက်မှပြိုလဲနေတာတော့မင်းအောင်လိုက်ဟာယူနေတဲ့အတွက်ဆက်လက်ကောင်းမာနေတာကြောင့်ညီညွတ်မှုအားနဲ့ဆက်လက်တိုက်ပွဲဝင်ရမှာဖြစ်တယ်လို့ MG ရိုက်သမရဒူဝါလက်ရှိလက်ကပြောလိုက်ပါတယ်။ဒီကနေ့ဩဂုတ်လ10ရက်နေ့မှာပြုလုပ်တဲ့ပြည်သူများသို့အောင်စကားဆိုတဲ့စကားဝိုင်းမှာ MG ရိုက်သမရဒူဝါလက်ရှိလက်ကပြောဆိုလိုက်တာဖြစ်ပါတယ်။အခုအချိန်ဟာမင်းအောင်လိုက်အနေနဲ့တကယ်သာတတိရှိတဲ့ယောသားဖြူစင်တဲ့ယောက်ျားကောင်းဆိုရင်ငါမှားပါပြီ။ငါ့ကိုတတ်ချင်ရင်လည်းတတ်လိုက်ပါတော့။ပြည်သူလူထုကိုပြန်ပြီးအာဏာအနှံတဲ့လို့သူ့အနေနဲ့ပြောသင့်နေပြီဖြစ်ပေမဲ့မင်းအောင်လိုက်ဟာယူနေတဲ့လူတယောက်လို့ဖြစ်နေတဲ့အတွက်နောက်ဆုံးသေးကနေ့အထိခေါင်းမာနေမဲ့လူမျိုးဖြစ်တာကြောင့်တော်လိုင်းရင်အင်အားစုတွေအားလုံးစစ်စစ်လုံးလုံးညင်ညင်ညွတ်ညွတ်နဲ့ဆက်ပြီးတော့အတူတကွတိုက်ပွဲဝင်ရမယ်အရေးကြီးတဲ့အချိန်ဖြစ်တယ်လို့အင်ဂျီရိုက်သမရဒူဝါလက်ရှိလက်ကပြောတော့ပါတယ်လက်ရှိချိန်မှာစစ်ကောင်စီဟာစစ်ရေးအပြင်တန်တမန်ရေးစစ်ပွားရေးအားလုံးအဖက်ဖက်မှပြိုလဲနေုံနဲ့မကပြည်သူလူထုထောက်ခံမှုလည်းမရှိတော့ပဲတိုက်ပွဲတိုင်းမှာလည်းအရှုံးနဲ့သာရင်ဆိုင်နေရပြီ။ဒိုင်းသာအာလုံးပူပေါင်းပါဝင်နေတဲ့ຫນွေဥတော်လန်ရဲ့စီလုံးညီညွတ်မှုအောင်ပွဲတွေကြောင့်လက်ရှိစစ်ကောင်စီဘက်မှအချင်းချင်းမယုံတင်ကာမှုတွေနဲ့တံပြန်ပုံကံမှုတွေကိုပါကြံစီနေကြပြီဖြစ်တဲ့အတွက်မင်းအောင်လိုက်ဟာတေချာပေါက်ရှုံးမဲ့သူသားဖြစ်တယ်လို့ MG ရိုက်သမရဒူဝါလက်ရှိလက်ကတုံ့သက်ပြောဆိုသွားပါလိမ့်ခင်ဗျ။တစ်ဆက်ထဲမှာပဲလာရှိုမျိုးမှာတေလူမျောပါဖြစ်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်73ဦးကိုဗန်ကာအောက်မှာပုံအောင်နေတဲ့အချိန် MNDA တပ်ကရှာတွေ့ခဲ့ပြီးတဲ့နောက်ကုညီကဲတင်ပေးခဲ့တဲ့အပြင်စေလဲကုတပေးထားပါတယ်လို့ MNDA ကနေတရားဝင်သတင်းထုတ်ပြန်ထားပါတယ်။ဩဂုတ်လ10ရက်နေ့ကပဲလာရှိုမျိုးမှာ MNDA နဲ့မဟာမိတ်ပူးပေါင်းတပ်တွေတင်ပိုက်ထားတဲ့အကြမ်းဖက်စစ်ကောင်စီရဲ့အရှိန်မြောက်တိုင်းစစ်ဌာနချုပ်ကိုမဟာမိတ်ပူးပေါင်းတပ်တွေကလှည့်လည်စစ်ဆေးတဲ့အချိန်ဗန်ကာတခုအောက်မှာဒဏ်ရာရထားတဲ့စစ်ကောင်စီတပ်သား73ဦးဟာပုံအောင်နေကြတာကိုတွေ့ရှိခဲ့တယ်ဆိုပါလေ။အဲဒီလိုပုံအောင်နေတဲ့ဒဏ်ရာရစစ်ကောင်စီတပ်သား73ဦးဟာဗန်ကာအောက်မှာရက်အတန်ကြာအစာငတ်ပြီးအေးမိတာတွေအနာနဲ့ပိုးဝင်တာတွေပါဖြစ်ပြီးတော့သေလူမျောပါဖြစ်နေကြတဲ့အချိန် MNDA တပ်တွေကအချိန်မီတွေ့ရှိခဲ့တဲ့အတွက်ကဲတင်ပေးခဲ့ပြီးတဲ့နောက်စေဝါကုတပေးထားတယ်လို့လည်း MNDA ကနေတရားဝင်ထုတ်ပြန်ထားပါလေ။အခုလို MNDA နဲ့မဟာမိတ်ပူးပေါင်းတပ်တွေဟာဖမ်းဆီးရမိတဲ့စစ်သုံးမှန်တွေအပြင်စစ်သားတွေရဲ့မိသားစုတွေကိုပါနိုင်ငံကလူသားချင်းစာနာမှုဥပဒေအတိုင်းလူကုံတိတ်ခါနဲ့အညီကောင်းကောင်းမွန်မွန်ကုညီကဲတင်စောင့်ရှောက်ပေးပြီးလိုအပ်တဲ့စားစရာဆေးဝါးကုသမှုတွေကိုပါလှုပ်ဆောင်ပေးနေပြီမဲ့တစ်ဖက်မှာတော့အကြံဖက်စစ်ကောင်စီတပ်ဟာအခုလိုကာကွယ်စောင့်ရှောက်ပေးဖို့နေနေတတအရသာပြည်သူတွေနေတဲ့နေရာတွေပါမကြံစစ်ရေးပြတ်မှမဟုတ်ပဲလေကြောင်းကနေဘုံကျဲတိုက်ခိုက်ဖျက်ဆီးတာတွေလုပ်နေပြီးစစ်ရာဇဝတ်မှုတွေကိုပြောင်းပြောင်းတင်းတင်းကျူးလွန်မှုတွေကြောင့်နိုင်ငံတော်ကမရေတွက်နိုင်တဲ့ပြည်သူတွေဟာအသက်ပေါင်းများစွာတေဆုံးခဲ့ရတယ်လို့လည်း MNDA ကနေပြောထားပါလိမ့်ခင်ဗျ။တစ်ဖက်မှာတော့အကြမ်းဖက်စစ်ကောင်စီနဲ့စစ်တပ် lobby အစွန်းရောက်တွေရဲ့တရုတ်စန့်ကျင်ရေးလှုပ်ရှားမှုကမြန်မာပြည်ပွားတရုတ်လူမျိုးတွေရဲ့အသက်အိုးအိမ်တွေကိုပါအနေနဲ့ပြုတ်ဖို့ချိမ့်ချောက်လာပြန်တယ်လို့ပြည်တွင်းလေလာစောင့်ကြည့်နေတဲ့အဖွဲ့တွေကတတိပေးချက်ထုတ်ပြန်ပြောဆိုထားကြပါလိမ့်။လက်ရှိ2020စစ်စင်ရေးရဲ့ဒုတိယလှိုင်းမှာရှမ်းပြည်နယ်မြောက်ပိုင်းကစစ်ကောင်စီရဲ့တပ်စခန်းတွေအပြင်မြို့တွေပါတမျိုးပြီးတမျိုးသိမ့်ပိုက်နေတဲ့အပြင်လာရှိုမြို့ကရမခတိုင်းစစ်ဌာနချုပ်ကြီးကိုပါသိမ့်ပိုက်လိုက်ပြီးတစ်ဖက်မှာလည်းရှမ်းမန်းစစ်စင်ရေးအနေနဲ့မန္တလေးတိုင်းအထက်ပါမြောက်ပိုင်းကြီးတော်မဟာမိတ်သုံးဘွဲ့နဲ့မန္တလေးပြည်ထက်အပါဝင်ပူပေါင်းတပ်တွေကစင်ကူးမြို့တွေအထက်သိမ့်ပိုက်လာမှုတွေကြောင့်အရှုံးကြီးရှုံးပြီးအထက်နာနေတဲ့အကြမ်းဖက်စစ်ကောင်စီတပ်နဲ့စစ်တပ်ထောက်ခံတဲ့သူတွေကဒါတွေဟာတရုတ်နိုင်ငံရဲ့ပံ့ပိုးမှုတွေကြောင့်ဆိုပြီးကျူကျော်စစ်အဖြစ်လူမှုကွန်ရက်တွေကနေတဆင့်ဇက်တိုက်ဆိုလိုပုံဖော်ပြောဆိုလာကြတဲ့အပြင်တရုတ်မုံဒီရဲ့လှုပ်ဆောင်မှုတွေကိုပါလှုပ်လာပြန်တယ်လို့သိရပါတယ်။လက်ရှိမှာတော့နမဲဇိုးနဲ့ကြော်ချားနေတဲ့စစ်တပ် lobby တွေနဲ့ channel တွေတဲကကြော်စွာဘညွန့်ဒဇင်ဦးကိုသက်ဟန်ငိမ့်ဦးအောင်စစ်သည်စစ်တဲ့စစ်မင်းအစရှိတဲ့ channel တွေကနေတရုတ်စံကျင်ရဲ့လှုပ်ဆောင်မှုတွေလှုပ်နေုံနဲ့မကမြေပြင်မှာပါမြန်မာနယ်ဘွားတရုတ်တွေကိုချိန်ချမှုတွေအတိလှုပ်ဖို့တပါတဲ့ပူတွေလှုပ်ဆောင်နေကြတယ်လို့စစ်တပ် lobby ကြော်မျိုးမင်းကြော်စိုးဦးနောင်တော်လင်းနဲ့ဇော်ဖုံးဟိန်ဆိုတဲ့သူတို့ကလည်း
လာရှိုးရမခဌာနချုပ်ကြီးကြာသွားတာနဲ့စစ်တပ်စခန်းတွေဆုံးရှုံးရတာဟာတရုတ်နိုင်ငံရဲ့ပယောဂကြောင့်ဆိုပြီးပြောနေကြတဲ့အပြင်ဝါတပ်ဖွဲ့ပါပါဝင်နေတယ်ဆိုပြီးတလျှောက်လုံးလှုပ်ဆော်ပြောဆိုနေကြတယ်သိရပါတယ်အခုဆိုရင်အဂုလာရှေးရနီကပဲမန္တလေးမြို့မှာမြန်မာပြည်ဘွားတရုတ်တွေရဲ့အသက်အိုးအိမ်ကိုချိန်ချောက်တဲ့စာတွေအပြင်ကိုတိလက်ရောက်ကျူးလွန်ဖို့လှုပ်ဆော်နေတဲ့စာတွေကိုပါစစ်တပ် Lobby Telegram Channel တွေကနေတဆင့်ဓာတ်ပုံတွေနဲ့တကွဖြန့်ဝေနေကြတယ်လို့အကြံဖက်စကောင်စီကတော့ရရှိမတနိုင်ငံလုံးစစ်ရေရှုံနေမှုကိုဖာထေးဖို့အတွက်လူမျိုးရေးဆိုင်ရာအထီးကရုံအထီးဥတီနေတဲ့လှုပ်ဆော်မှုတွေကိုဇက်တိုက်လှုပ်ဆောင်လာပြန်ပြီးဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့သတိထားကြဖို့လိုအပ်ပါတယ်လို့လည်းပြည်တွင်းရေးလှစ်လာစောင့်ကြည့်တဲ့အဖွဲ့တွေကသတိပေးပြောဆိုထားကြပါတယ်ခင်ဗျဒီတစ်ခါမန္တလေးတိုင်းဘက်မှာတော့နဒိုးကြီးမြို့ပေါ်မှာတိုက်ပွဲတွေပြင်းထန်နေပြီးအကြံဖက်စစ်ကောင်စီတပ်ကလေကြောင်းပစ်ကူတွေပါပေးနေရတယ်လို့ဒေသခံပြည်သူတွေနဲ့တော်လန်ရေးသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်အဂုလာကိုရနေဖြစ်တယ်မနေ့ညကစပြီးနထိုးကြီးမြို့ပေါ်ကရဲစခန်းထွေအုပ်ရုံအပါဝင်အချမ်းဖက်စကောင်စီတက်ဆွဲထားရနေရာတွေကိုတော်လန်ကြီးပူပေါင်းတက်တွေကဝင်ရောက်တိုက်ခိုက်ရမှာဒီကနေ့အဂုလာဆက်ရနေအထိတိုက်ပွဲတွေပြင်းထန်နေတယ်ဆိုပါတယ်အဲ့ဒီလိုတိုက်ပွဲဖြစ်ပွားရနေရာတွေကိုအချမ်းဖက်စကောင်စီတက်ကလေရင်နဲ့ပါလာရောက်ပစ်ကူနေရတဲ့အပြင်စကောင်စီတက်ကပြည်သူတွေကိုလည်းမြို့ထဲကနေထွက်ခွင့်မပေးဘူးလို့ဒေသနေပြည်သူတို့ကပြောထားပါတယ်အဲ့ဒီနထိုးကြီးမြို့နယ်မှာရှိတဲ့အချမ်းဖက်စကောင်စီရဲ့တက်စကန်အားလုံးနှိပါကိုတော်လန်ကြီးပူပေါင်းတက်တွေကဝင်ရောက်တိုက်ခိုက်နေတာဖြစ်ပြီးလက်ရှိနထိုးကြီးမြို့ပေါ်ကအခြေအနေကိုမသိရသေးဘူးလို့လဲတော်လိုင်းရင်တည်ရင်မိကပြောထားပါသေးတယ်ခင်ဗျတပတ်မှာတော့ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ကရင်းနယ်နဲ့တဘာဝဒန်းဝေ2ဖော်တဲ့လုပ်ငန်း POSCO International Company ရုံးကဝန်ထမ်းတွေကိုအချမ်းဖက်စစ်ကောင်စီကရန်ကုန်လေစိတ်မှာထပ်မံဖမ်းဆီးလိုက်ပြန်တယ်လို့ဖမ်းဆီးခံရတဲ့သူတွေနဲ့နှိစက်သူတွေကရန်ကုန်ခေတ်စ်ကိုပြောပါတယ်ပြီးခဲ့တဲ့ဇူလိုင်လကပဲအဲ့ဒီ POSCO Company ကဝန်ထမ်းတချို့ကိုအာရကတတော် AA နဲ့ဆက်ဆက်တဲ့ဆိုတဲ့အကြောင်းပြချက်နဲ့အချမ်းဖက်စစ်ကောင်စီတပ်ကဖမ်းဆီးသွားပြီးတဲ့နောက်အခုနောက်ထပ်ဝန်ထမ်း၄ဦးကိုရန်ကုန်လေစိတ်မှာပဲစစ်ကောင်စီတပ်ကထပ်မံဖမ်းဆီးလိုက်ပြန်တယ်ဆိုပါတယ်အခုနောက်ထပ်ဖမ်းဆီးခံရတဲ့ POSCO Company ကဝန်ထမ်း၄ဦးကိုစစ်ကောင်စီကဘာအမှုနဲ့ဖမ်းတယ်ဆိုတာလည်းမသိရသလိုဘယ်ကိုခေါ်သွားမှန်းလည်းမသိရဘူးလို့ဖမ်းဆီးခံရသူနဲ့နှိစက်သူတဦးကပြောထားပါတယ်အဲ့ဒီရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ကရင်းနယ်နဲ့တဘာဝဒန်းဝေ2ဖော်တဲ့လုပ်ငန်း POSCO International Company ဟာတောင်ကိုရီးယားရင်းနှီးမြှုပ်နှံမှု Company ဖြစ်ပြီးဇူလိုင်လမှာဖမ်းဆီးခံရတဲ့အဲ့ဒီ Company ကဝန်ထမ်းတွေကိုအကြံဖတ်စစ်ကောင်စီကအကြံဖတ်မှုတိုက်ဖျက်ရေးဥပဒေပုံမှန်50ညနဲ့ပါတရားစွဲဆိုထားသေးတယ်လို့ဖန်စီခံရတဲ့ဝန်ထမ်းတွေရဲ့မိသားစုဝင်တွေကပြောထားကြပါလိမ့်ခင်ဗျဒီတစ်ခါစီးပွားရေးသတင်းပတ်မှာတော့ပြည်တွင်းစီးပွားရေးဈေးကွက်မှာအခောက်ရွှေတစ်ချပ်သားကိုငွေချက်85သိန်းဝန်းကျင်အထိစံချိန်တင်ဈေးနှုန်းမြင့်တက်နေပြီးအမေရိကန်ဒေါ်လာကိုငွေချက်6000ဝန်းကျင်မှာဈေးနှုန်းရှိနေတယ်လို့ရွှေကုန်သင်းနဲ့ပြည်တွင်းငွေလဲတိုင်တူကပြောထားပါတယ်အခုလကိုရနေဖြစ်တဲ့မနစ်ကပဲအမေရိကန်ဒေါ်လာတန်ဖိုးတွေဇက်တိုက်မြင့်တက်မှုကြောင့်တစ်ဖက်ကရွှေဈေးနှုန်းဟာလည်းတစ်ဆက်ထက်မြင့်တက်လာပြီးပြည်တွင်းမှာအခောက်ရွှေတစ်ချပ်သားကိုငွေကျပ်85သိန်းဝန်းကျင်အထိဈေးနှုန်းရှိနေတယ်ဆိုပါတယ်အဲ့ဒီလိုရွှေဈေးနှုန်းတွေမြင့်တက်လာတဲ့အချိန်မှာပဲရန်ကုန်ရွှေသင်းကအစည်းအဝေးခေါ်တာတွေလုပ်နေတဲ့အတွက်ရွှေကုန်သည်တွေလည်းဖမ်းဆီးခံရမှာကိုစိုးရိမ်တာကြောင့်တချို့ကုန်သည်တွေဆိုးရှောင်နေကြရပြီးတကယ်လို့ဈေးနှုန်းလာမေးရင်လည်းရွှေအသင်းကထုတ်တဲ့ဈေးပဲပြောကြပြီးလက်တွေ့မှာတော့အဲ့ဒီဈေးနဲ့ဘယ်သူမှအယောင်ဝယ်မလုပ်ဘူးလို့ရန်ကုန်ရွှေကုန်သည်တဦးကပြောထားပါတယ်တပတ်ကဒေါ်လာဈေးဟာလေအမေရိကန်ဒေါ်လာကိုငွေကျပ်6000ဝန်းကျင်မှာဆက်လက်မြင့်တက်နေပြီးဒေါ်လာဝယ်မဲ့သူသားများပြားနေတဲ့အတွက်ဈေးနှုန်းကအဝယ်များနေတာနဲ့အများထပ်ပြီးတော့သာမြင့်တက်လာမှာဖြစ်တယ်လို့လဲရန်ကုန်မြို့နယ်နိုင်ငံခြားငွေလဲတိုင်တူကပြောထားပါတယ်အကြံဖတ်စစ်ကောင်စီရဲ့ဗဟိုဘဏ်ကတော့အခုလိုအမေရိကန်ဒေါ်လာကိုငွေကျပ်6000ကျော်ဖြစ်လာတာဟာခေတ်သစ်မီဒီယာအပါအဝင်လူမှုကွန်ရက်စာမျက်နှာ10ခုကျောင်းလို့ပြောပြီးအရေးယူမယ်ဆိုပြီးတော့ပါမနေ့ကညနေပိုင်းမှာပဲကြေညာချက်ထုတ်ပြန်လိုက်တဲ့အတွက်လက်တွေ့တိုင်းပြည်ရဲ့အခြေအနေအကြောင်းတရားတွေကိုလက်မခံပဲ root cause အကြောင်းတရားကိုတော့မသိချင်အောင်စောင့်ပြီးဟိုလူအပြစ်တင်ဒီလူအပြစ်တင်တဲ့စစ်ကောင်စီရဲ့ဗဟိုဘဏ်ကပေါ်တော်တော်ကြီးညာချက်တွေထုတ်နေသူ၍အခြေအနေကဒီထက်ပိုဆိုးဖို့ပဲရှိတယ်လို့ UMSCCI အဖွဲ့ဝင်စီးပွားရေးသမားတဦးကသုံးသပ်ပြောဆိုထားပါသေးတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ခစ်တစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငံပါ